ရန်ကုန်စီးပွားရေးတက္ကသိုလ်နဲ့ထိုင်းနိုင်ငံချင်းပိုင်တက္ကသိုလ်တို့ပူးပေါင်းပြီးစီးပွားရေးဆိုင်ရာဘာသာရပ်သင်တန်းတစ်ခုကိုလာမယ့်2015 January မှာစတင်ဖွင့်လှစ်တော်မှာဖြစ်ပါတယ်။တစ်နှစ်ခွဲကြာမဲ့ Master of Economic Program International သင်တန်းဒူရီတက်နိုင်ပါလေ။ဘယ်ဆရာတွေကသင်ကြားပေးမှာလဲ။စီးပွားရေးဆိုင်ရာဘာသာရပ်၁၀ခုကိုတစ်နှစ်ခွဲကြာသင်ကြားမှာဖြစ်ပြီးသင်တန်းသားအဖြစ်အစိုးရဝန်ထမ်း25ယောက်နဲ့စိတ်ပါဝင်စားတဲ့သူ15ယောက်ကိုပညာသင်ဆုပေးဖို့စီစဉ်ထားပြီးမြန်မာဘာသာနဲ့ရှင်းပြမှာအဆင်ပြေမဲ့ဘာသာရပ်တွေအတွက်ပြည်ရင်းကဆရာ3ယောက်ကလွှဲပြီးကျန်တာချင်းပိုင်တက္ကသိုလ်ကဆရာတွေလာရောက်တင်ကြားမှာဖြစ်ပါတယ်။နိုင်ငံရဲ့စီးပွားရေးကဏ္ဍတိုးတက်ဖို့စီးပွားရေးတက္ကသိုလ်3ခုကဆရာဆရာမတွေနဲ့စီးပွားရေးနဲ့သက်ဆိုင်တဲ့ဝန်ကြီးဌာနတွေကဝန်ထမ်းတွေကိုပုံမခေါ်ယူဖို့တောင်းဆိုထားပြီးအသစ်ပေါ်ပေါက်နေတဲ့အထူးပြုဘာသာရပ်တွေအတွက်မြန်မာပြည်မှာပတ်မောက္ခတွေမရှိသေးတာကြောင့်အခုလိုပူးပေါင်းလိုက်တာအကျိုးရှိပါတယ်လို့ဘောဂဗေဒဌာနမှူးဒေါက်တာတိရာကျူကပြောပြပါတယ်။စီဝါစီဝါကူတိုင်ဝင်ကြီးဌာနတို့ဘက်ကဘာနာခွန်ဝင်ကြီးဌာနတို့စီဝိုင်းနဲ့နောက်ကဗဟုဘန်တို့ပေါ့နော်စီဝိုင်းနဲ့သက်ဆိုင်တဲ့ဘာသာရပ်တွေနိုင်ငံတော်ရဲ့စီဝိုင်းနဲ့ပတ်သက်ပြီးတော့ analyze လုပ်တာတွေပိုကျွမ်းကျင်အောင်လို့အဲ့ဒီလူတွေအတွက် policy ချမှတ်တာတွေ analyze လုပ်တာတွေကျွမ်းကျင်အောင်လို့အဲ့ဒီလူတွေကိုပြုစုပြောင်းထောင်ပေးဖို့အတွက်ဆိုပြီးတော့ကျမတို့ကဒီ25ရောက်ကိုအစိုးရဝန်ထမ်းတွေကရွေးပေးပါလို့ကျမတို့ကပြောထားတာပါဒီမှာကြာ class site တွေလည်းများတဲ့အခါကြီးကြတော့လေအရေးသေးအဖြစ်ပို့ပြီးတော့နိုင်ငံတကာအဆင့်မြင့်အောင်ဒီလိုနိုင်ငံတကာနဲ့လုပ်မယ်ဆိုလို့ရှိရင်ပို့ပြီးတော့ကျေပြန်းတဲ့ဘာသာရပ်တွေလည်းသင်နိုင်တာပေါ့ကျမတို့အကြောင်းမှာကြတော့လေဘာသာရပ်အသစ်တွေပေါ်နေတဲ့ specialization တွေကလည်းအသစ်တွေရှိတယ်ရှိနေကဥမာပေါ်တဲ့ disaster management လို့ခေါ်ဆိုကျမတို့အကြောင်းမှာသင်နိုင်တဲ့ professor တွေမရှိဘူးဆိုသူတို့စီမှာဆိုရင်တော့အဲ့လိုမျိုးပေါ့နော်ပို့ပြီးတော့ကျေပြန်းတဲ့ပညာတွေရနိုင်တယ်ပို့ပြီးတော့အဆင့်မြင့်တဲ့ပညာတွေရနိုင်တယ် policy တွေချမှတ်တဲ့နေရာမှာပဲဖြစ်ဖြစ်ဒီအစားသူတေတနာရေလောက်တဲ့နေရာမှာပဲပို့ပြီးတော့ထိရောက်ပြီးတော့စီးရင်နေစုဆောင်တဲ့နေရာမှာဖြစ်ပေါ့နော်ပို့ပြီးတော့ထိရောက်ရောက်နေပို့ပြီးလှုပ်ဆောင်နိုင်တယ်ပညာတင်စုရသူတွေဟာချင်းပိုင်တက္ကသိုလ်ကလာရောက်တင်ကြားပြီးမယ်ဆရာတွေသွားလာနေခိုင်စေအတွက်တစ်လကို7000ပေးရမှာဖြစ်ပြီးမယ်နိုင်ငံတကာ conference တွေပြည်ပမှာသွားတက်ဖို့ဆိုရင်တော့အခမဲ့ဆောင်ရွက်ပေးမယ်လို့ဆိုပါတယ်ဒီစီစဉ်ဟာအလောက်ကင်ဖန်တီးပေးတာမဟုတ်ဘဲလူရည်ရဲ့ပညာရည်ချင်းကိုသာမြင့်တင်ပေးတာဖြစ်ပြီးနောက်မှလည်းနိုင်ငံတကာနဲ့ပူးပေါင်းသွားမယ့်အစီအစဉ်တွေရှိလို့အင်္ဂလိပ်စာနဲ့သတင်းချက်လက်ဤပညာရည်အများကြီးလေ့လာဖို့လိုတယ်လို့အစညာညွှန်ကြားမှုချုပ်ဦးစောထေကပြောပါတယ်။ဒီတွက်ချက်မှုဆိုင်ရာအပိုင်းတို့ computing skill တို့ English proficiency skill ဆိုဒါတွေများများဖြည့်ထားပေးဖို့ပဲလိုတယ်။ဒီအနာဂတ်မှာဒီလို international program တွေအများကြီးပေါ်လာဖို့ရှိတယ်တို့မြန်မာကျောင်းကျောင်းသားတွေမြန်မာဝန်ထမ်းတွေလည်းပါအောင်အင်္ဂလိပ်ကောင်းဖို့ ICT ကိုတတိယရောက်သုံးတက်အောင်ပြင်ဆင်ဖို့ number G math တွေပဲကြိုတင်လေ့လာထားဖို့ဆိုတော့เนาะအဲ့ဒါဆို okay သွားလိုက်စီးပွားရေးဆိုင်ရာသင်တန်းတက်ရောက်ဖို့အင်္ဂလိပ်စာသင်ချာနဲ့စီးရင်ပညာအသင့်အင့်တက်မြောက်ဖို့လိုအပ်ပြီးဒီနှစ်အတွက်အစိုးရဝန်ထမ်းအနေနဲ့ဆရာဆရာမ၈ယောက်ပဲပါဝင်ပြီးကျန်တာကအပြင်လူတွေဖြစ်တယ်လို့ပြောပါတယ်